လမ်းမတော်မြို့နယ်ရှိရွှေနန်းတော်ရွှေဆိုင်အပအဝင်ရန်ကုန်မြို့ရှိမြို့နယ်တချို့တွင်ပေါက်ကွဲမှုတွေထပ်မံဖြစ်ပွားခဲ့လို့သိရပါဗျ။ရန်ကုန်မြို့လမ်းမတော်မြို့နယ်မဟာဗန္ဓုလာလမ်းနဲ့လမ်းမတော်လမ်းတောင်ရှိရွှေနန်းတော်ရွှေဆိုင်တွင်စုံလင်လ၈ရက်နေ့မိုးလင်းထန ਾਈ ခွဲခန်းကပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းသိရပါဗျ။အဆိုပါရွှေဆိုင်အတွင်ပေါက်ကွဲမှုကြောင့်ဆိုင်ဝင်တဲ့အမျိုးသမီးတအုပ်တန်ရာရရှိခဲ့ကြောင်းနဲ့ဆိုင်အတွင်းလည်းပြဿိမှုရှိခဲ့ကြောင်းလည်းသိရပါဗျ။ပေါက်ကွဲမှုဖြစ်ပွားပြီးနောက်လုံခြုံရေးတပ်ဖွဲ့များရောက်ရှိလာကအနီးပတ်ဝန်းကျင်အားပိတ်ဆို့၍ရှာဖွေစစ်ဆေးမှုများပြုလုပ်ခဲ့ကြောင်းသိရပါဗျ။ ထုတ်ပြန်ဘူတနော်မြို့နယ်ရှိဝင်ကြီးမြာရုံအနီးတိမ်ဖြူလန်းတဲ့အနော်သာလန်းနောက်ရှိရင်းနှင်းแยกကင်းတွင်လည်းပောက်ကွဲမှုဇုန်လန်းရှေ့အနီးနေပိုင်းကဖြစ်ပွားခဲ့ကြောင်းသိရပါတယ်။အလားတူဇုန်လန်းနောက်အနီးညနေပိုင်းနဲ့ညပိုင်းတွင်လည်းရန်ကုန်တိုင်းအတွင်းရှိမြို့နယ်အချို့ရှိလျှက်စစ်တာအပေးဆောင်ကြားသည့်မြို့နယ်လျှက်စစ်မန်နေဂျာရုံအချို့ဤနေရာအနီးတွင်ပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။တင်ကမ်းကျို့မြို့နယ်လေးတော့ကန်လန်းဘော်ရှိမြို့နယ်လျှက်စစ်မန်နေဂျာရုံတောင်ဝင်းမြို့နယ်ဖိုးစိန်လန်းရှိမြို့နယ်လျှက်စစ်မန်နေဂျာရုံလိုင်မြို့နယ်အင်းစိန်လန်းဘော်ရှိမြို့နယ်လျှက်စစ်မန်နေဂျာရုံ တောင်ကလဘအမျိုး ਨੇ လျှက်စမန်နေဂျာယုံအနီးတွင်ပေါက်ကွဲမှုများဖြစ်ပွားခဲ့ကြောင်းသိရပါသည်